opinions and thoughts podcast ani chuso ba tin ni chan ai guest ka lo ko aung thon nei ba tu ka lo di capstone education consulting ga founder bo no yes bro ta cha la nen nen introduce lo pe ba chan lo aung thon nei ma chan lo capstone education consulting ge founder ne ceo phit par de chan lo ga lo di capstone education ani ne ga chan lo ba service di lo le so di myanmar nai ga chang da chang tu ri bo no di university di American nangan top school di the Ivy League University Harvard tak kato yi lo Yale tak kato yi lo UC Berkeley tak kato yi lo sa shi tak kato ri bo no no UK ya Oxford to Cambridge University lo okay no ai chang ni ne patat pi lo di application process ma chano ro service bo no okay di chang shao la bae phit phit essay di bae phit phit da ri ho ဟုတ်ဒီကြောင်းကောင်းတွေဝင်ဖို့အတွက်ကိုကျွန်တော်တို့ကဒီ service ပေးတာပေါ့နော်ဒီ account preparation service preparation လုပ်ပေးတာ A to Z အကုန်လုပ်ပေးတာပါဟုတ်ဟုတ်ဟုတ်ကဲ့အာဟုတ်အဲ့တော့ဒီဒီကြောင်းတွေဝင်ဖို့အတွက်ဆိုရင်ပေါ့ကြောင်းသားတယောက်ကအခုလာမယ်ဆိုရင်ကျွန်တော်အကိုကြောင်းသားလို့သဘောထားတယ်ဟုတ်ကဲ့ဘာရည်သူ့မှာလိုအပ်မလဲပေါ့ဘာရည်လိုအပ်မလဲဆိုတော့ဒီတစ်ချက်ကတော့အခုဒီကြောင်းကောင်းတွေဒီ US တို့ UK တို့ကတကယ်ကို top notch school တွေကဘာတွေကျောင်းသားတယောက်ကိုဘာတွေကြည့်လဲဆိုတော့ကျောင်းသားတယောက်ကသူ့ရဲ့ leadership skill ရှိရမယ်။ဆိုတော့ best ဆုံးเนาะဒီ lead လုပ်နိုင်မယ်ပြီး well rounded student ဖြစ်ရမယ်ပေါ့เนาะ။ဒါ best ဆုံးကျွမ်းကျင်ရမယ်။ကျောင်းမှာပဲစာတုံးနေလို့မရဘူး။ဒီပြင်ပလှူရှာမှုတွေဒီလို volunteer work တို့ဒီ internship တွေဒီဒီ community ကို impact ဖြစ်တဲ့ဒီလို activity တွေပေါ့နော်ကို community ကိုဘယ်လောက်ကြောင်းသားဒီ individual citizen ပေါ့နော် or student တွေအနေနဲ့ဘယ်လိုပြန်ပြီးတော့ပြန်ပေးလဲပေါ့နော် community ကိုအထောက်အကူပြုလဲအဲ့လိုအချက်လက်တွေအကောင်ပါအောင်ပေါ့နော်အတူအနေနဲ့ဒီကြောင်းမှာအစားဘယ်လောက်တော်တယ်ဆိုတာအရေးတော့ကြီးတယ်ဒါပေမဲ့ဟိုပါလေအရေးကြီးတယ်ပေါ့နှစ်ဖက်လုံးအရေးကြီးတယ်ဟာလေပေါ့ဟုတ်ကဲ့ဘတ်ဆောင်ဘတ်ဆောင်တော်မှာဘတ်ဆောင်တော်မှာရအောင်ဟုတ်ကဲ့ဒီလိုကြောင်းကြီးတွေဝင်ဖို့ဆိုတာတော်အောင်လည်းတော့မရဘူးပေါ့တော်အောင်တောင်မလွယ်ပါဘူးဟုတ်ကဲ့စာကလည်းသူတို့ပေးထားတဲ့ rubric မှာဒီအမှတ်စာရင်းတွေဘလောက်ဘလောက် GPA ပေါ့နော်ကျွန်တော်ဒီ American နိုင်ငံအကြောင်းအနေနဲ့ကြည့်မယ်ဆိုရင်ဒီလို grade point average ပေါ့နော်ဒီကျွန်တော် mostly school တွေကဒီ 4.0 scale မှာကြည့်ပါတယ်အဲ 4.0 scale မှာကွာဘလောက်ရလဲ 3.5 and above 3.8 เนาะ 4.0 ဆိုတော့ပိုကောင်းတာပေါ့နော် grade ကအဲ့ဒါစိတ်ချရမယ်ပြီးရင်တခြားဒီ standardized test score တွေဒီ American ဆိုရင် SAT UK မှာဆိုလဲ SAT apply ဖြစ်တယ် American curriculum နဲ့လာတဲ့ကျောင်းသားကျောင်းသူတွေပေါ့နော်ဟုတ်ဒီမြန်မာအကြောင်းအကြောင်းသားအကြောင်းသူတွေအနေနဲ့10တန်းပြီးရဲ့အကြောင်းသားအကြောင်းသူတွေနဲ့10တန်းအမှတ်ကြီးကောင်းရမယ်ပြီးရင်သူတို့လည်းဒီ SAT အမှတ်ကြီးရှိတင်တယ်မဟုတ်ရင်ဒီ British line ကိုလိုက်တဲ့အကြောင်းသားရယ်ပေါ့နော်တချို့10တန်းပြီးရင်ဒီလို O level ဖြည့်ခြင်းနဲ့သူတို့ O level ရှိရမယ် A levels တွေအဲ့လိုအမှတ်ကြီးရှိရမယ်ဒါစာအနေနဲ့ပေါ့နော်ပြီးရင်တော့ကျန်တဲ့အကြောင်းပြင်ပလှူရှာမှုတွေခုနကပြောတဲ့ဒီ extra curricular activities တွေတရားရင်အမှတ်တမ်းအရေးကြီးပါတယ်ပြီးတော့နောက်တစ်ချက်ကဒီကျောင်းရှောက်မဲ့အချိန်မှာဆိုရင်ဒီကျောင်းသားကျောင်းသူတွေအနေနဲ့သူတို့ဒီ university essay တွေရေးရမှာအစားစီလောက်တော့ college essay လို့လည်းပြောလို့ပါတယ်အာ personal statement လို့လည်းခေါ်ကြတယ်เนาะအဲ personal statement တွေဒီအရင်အရေးကြီးပါတယ်အခုအထူးသဖြင့်အခုချိန်မှာပေါ့เนาะအခုကျွန်တော်တို့အခုချိန်ကာလ covid ကာလမှာအရင်အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ခုနကကျွန်တော်တို့ပြောတဲ့ SAT ဒီ standardized စာဝင်ပွဲတွေပါတယ်အခု test center တွေကအခု covid second wave တွေပါတယ်ပြန်ဖြစ်တော့အခက်အခဲတွေရှိပါတယ်ဒီလာမယ့်အခုစနေနေ့28ရက်နေ့ပေါ့နော်28ရက်နေ့စနေနေ့မနက်မှာကျင်းပမယ့် SAT စာမွေးပွဲဆိုရင်တော်တော်များများ test center တွေအခုရန်ကုန်မှာရှိတဲ့ test center လုပ်တဲ့သူတွေအကုန်လုံးကအခု shut down လုပ်လိုက်ပြီဒီ covid ကြောင့် covid ကြောင့်ဒီအမမား officially our college board ကတော့ထုတ်ထားတယ်ဒေကဒါပေမဲ့သူတို့နေရာနဲ့ region နဲ့ဒီ covid effect ပေါ်မှာမူတည်ပြီးတော့ဒါ decision အဆုံးဖြတ်လို့ရတော့ဒီကျောင်းနေဒီ test center အနေနဲ့ကတော့သူတို့ decision ချလိုက်ပါတယ်သူတို့အလုပ်ဖြစ်ဘူးဆိုတော့အဲ့ဒါတွေအကြောင်းမလို့အခုဒီနှစ်မှာခါတိုင်းနှစ်တင်နဲ့မတူတဲ့ဒီ admission cycle တခုဖြစ်သွားတာပေါ့နော်ခါတိုင်းဆိုရင်ဒီ SAT score တွေပါပဲအရန်ကိုတိတိကျကျအရန် strict ဖြစ်တယ်ကျောင်းတာဒီနှစ်ကျတော့ကျောင်းကြီးတွေကိုယ်တိုင်ကဒီ current Ivy League school တွေ Harvard တို့Yale တို့ဒီ public Ivy school တွေဖြစ်တဲ့ UC Berkeley တို့ကအစားအကုန်ချော့ချလိုက်တယ်သူတို့ optional အနေနဲ့ထားလိုက်တယ် SAT ကိုဆိုတော့ဒီကျောင်းသားကျောင်းသူတွေအနေနဲ့ဒီအခုသူတို့ပို့ပြီးကြည့်လာတာ current activity ရှိတာကြီးကြည့်ရဲ့အမှတ်တွေကျောင်းအမှတ်တွေဟို GPA တွေကြည့်ရဲ့ပြီးတော့အခုအဲ personal statement ပေါ့အရန်ကိုအရေးကြီးတယ်အခုအချိန်မှာဒီ personal statement ကအရန်ကိုအရေးပါတဲ့ဟိုဒီကျောင်းရှောက်မှာ part တစ်ခုဖြစ်လာတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်အဲ့တော့ဒီ covid ကြောင့်လဲပေါ့နော်ဟိုတော်တော်များများဆိုတဲ့အကြောင်းအ
အခုပေါ့ဟိုအတိတယ်မှာဆို Jerry ဆိုတဲ့တက်နေရနေပြန်လာရတယ်ပေါ့နော်အဲ့လိုမျိုးအခုငါသွားဖို့ပြင်ဆင်နေတဲ့လူတွေအတွက်ကြတော့သူတို့အတွက်ကြတော့ထားပါတော့သူတို့လည်းတစ်ခါဟိုကျောင်းသားရရှိမယ်စဉ်းစားထားအောင်ငါ college သွားတက်မယ်အဲ college life ကိုဘယ်လိုဖြတ်သန်းမယ်ပေါ့နော်အဲ့လိုမျိုးစဉ်းစားထားရရှိတော့သူတို့အတွက်တော့ဒီဟာစိတ်ညစ်ဖို့တော့ကောင်းတယ်လို့ထင်တယ်အဲ့တော့ဒီဘယ်တော့ဆိုရင်ဒီပြန်ပြီးတော့အဲ့လိုမျိုးကျောင်းနေပြန်သွားလို့ရမယ်လို့ထင်တယ်ပေါ့ကျောင်းနေရတော့အခုလောလောဆယ်ကျွန်တော်တို့စီကဟိုထွက်တဲ့ကျောင်းသားရပေါ့နော်သူတို့ဆိုတိတ်one of the students so through so in UC Davis ပေါ့နော် California ပြည် sorry UC San Diego ပေါ့ UC San Diego ပြည်မြို့မှာရှိ California ပြည်ငံမှာရှိ UC San Diego မှာသူ freshman year ပေါ့နော်ပထမနှစ်သွားတက်မှာအခုကသူတို့တက်လို့တော့ရတယ်ပေါ့နော်သွားလို့ရပါတယ်မရတာမဟုတ်ဒါပေမဲ့ visa process နဲ့နည်းချာတယ်ဒါပေမဲ့အခုတော့ရသွားပြီသူကသွားပါမှာဒါပေမဲ့ခါတိုင်းနဲ့မတူဘူးပေါ့နော် experience ကကျွန်တော်တို့ကျောင်းသားဘွားတော်ကသွားခဲ့တဲ့ပုံနဲ့မတူတော့ဘူးเนาะဆိုတော့အခုဆိုရင်အလုတ်ကရှုပ်တယ် risk ကအရင်များတယ်ပေါ့เนาะသွားရဲဆိုရင်သူကအခုဒီ quarantine ဝင်ရမယ် quarantine ဝင်ပြီးတော့ထွက်လာမှကျောင်းတက်ကျောင်းတက်ရင်တော့မှတချို့ classes တွေက fully in person မဟုတ်တော့ဘူးဆိုတော့ hybrid model ပေါ့เนาะ UC San Diego ဆိုရင်ဒါ in person နဲ့ online နဲ့အဲ့လို hybrid တွေဖြစ်နေတယ်ပေါ့เนาะဆိုတော့ mostly most of the school တွေကသူတို့ဒီ US က current top school တွေကသူတို့ထုတ်ထားတာသူတို့ 10% လောက်ပဲin person the rest is remote learning method အခုကဆုံးဖြတ်တာအခုကို Ivy League ကျောင်းနေတာဆိုအကုန်လုံးသူတို့တွေအကုန် decision တခုဟိုကချထားပြီးပြီဟိုစလဲတချို့ကကျောင်းနေအစဖွင့်နေပြီဟိုမဖွင့်သေးတဲ့ကျောင်းနေကလည်းအဲ့ model တွေပဲ follow လုပ်မှာ hybrid in person ဘာလို့ကျွန်တော်ကိုယ်တိုင်တက်ခဲ့တဲ့ဒီ Arizona State University ဆိုကိုတလုံးလုံးကလည်းသတင်းထွက်လာပြီเนาะသူတို့ video news ပေါ်ထွက်လာမှာဆိုရင်ကြည့်လိုက်တာကျွန်တော်တို့တော့တက်ခဲ့တဲ့အခန်းတွေမှာဆိုရင်တော့ theater ကြီးမှာလူတွေအများကြီးပဲ10ခန်းညာခန်းရှိအဲ့အခန်းကြီးမှာနောက်ဆုံးတွေ့တာအခုကျောင်းသား in person ရှိတာ9ယောက်ကနေ10ယောက်လောက်ထိပဲရှိတော့တယ် social distancing နဲ့ပြီးလဲပြီးတော့အခု online screen ပေါ်မှာကျောင်းသားတွေအများကြီးပေါ့နော် remote learning ကတော့အခုက means of ဘယ်လို mode of learning platform တစ်ခုလို့ပေါ့ဒါ a new era of education ဖြစ်နေပေါ့နော်โอ้กูบาโลซะโควิดกะไอ้โหลမျိုးပေါ့เนาะဒီ new phase တခုကိုကျွန်တော်တို့ဒီဟိုဒီပညာ education မှာပြည့်ကျွန်တော်တို့ရဲ့ lifestyle plan lifestyle တခုလုံးကဟိုပြောင်းလဲသွားတာပြောင်းလဲသွားပေါ့เนาะခါတိုင်းဆို college experience အရင်တော့ကျွန်တော်တို့ college experience နဲ့အခု covid era မှာ post covid era မှာဟော it will be different different တူမှာမဟုတ်တော့နည်းနည်းတော့ပြောင်းသွားပြီပေါ့เนาะ alter ဖြစ်သွားပြီ system တခုဖြစ်သွားပြီအဲ့မော social distancing နဲ့ college ကိုဖြတ်တန်းရမှာပေါ့အဲ့လိုမျိုးဖြစ်တော့ဟုတ်ကဲ့ space တွေဆိုလဲ limited ဖြစ်လာတာเนาะဟောတယောက်နဲ့တယောက်6ပေကြားဆိုတော့အခန်းတစ်ခန်းမှာဆို capacity ကသူတို့လည်းအခုကျောင်းနေရလဲ officially ထုတ်ထားရပေါ့เนาะသူတို့အဲတစ်ခန်းမှာဆိုဘယ်နှယောက် capacity ပဲ in person ဆိုဒီလိုရှိရမယ်ဒီလိုလုပ်အောင်သူတို့အကုန်လုံးဒီ protocol တွေနဲ့ guideline တွေနဲ့ CDC guideline အကုန်လုံးနဲ့ base လုပ်ပြီးသူတို့အကုန်လုံးပြန်လောက်အောင်ဆိုတော့ nogo capacity လို့ 100% capacity provide မလုပ်နိုင်ဘူးเนาะ space တခုอ่ะဆိုတော့အဲ့ဒါလည်း it's a very interesting change ပေါ့ဟုတ်တယ်စိတ်ဝင်စားအောင်ဘယ်လိုဖြစ်လဲအဲ့ပြီးတော့နောက်တစ်ခုဟိုပါဗောဒီမှာအခုဒီပြန်လာပြီးဒီမှာဗောဒီ education ဟာလုပ်နေဆိုတော့ဒီခုနပြောဆို private school ပေါ့เนาะထားပါတော့ဒီ RBC တို့ ISM တို့ကမဟုတ်ဖက်နေခုနပြောဆိုမြန်မာအကြောင်းကဟိုသူဟိုနေပြီးလာတဲ့လူဆိုရင်ရောဘလို့သူ့အနေနဲ့ခုနပြော O level A level အရင်ဖြည့်ဒါမှမဟုတ် SAT ဖြည့်ဖြည့်ပြီးတော့မှဒီဟာရှောင်းအောင်အဲ့လိုလူတွေနဲ့ဟိုခုနပြောသူအာဟိုဒီ private school ကလာတဲ့လူတွေနဲ့မှာဟိုအမြင်ဘလို့ကြွာချတာမြင်တာရှိလားခုနအဓိကသိချင်တာဒီ system နှစ်ခုမတူတဲ့ဟာကိုဘလို့မြင်လဲပေါ့ system နှစ်ခုကတော့ဟိုဟာပေါ့ဘလို့မြင်လဲဆိုတော့ဒီလို international school ကကျောင်းသားတွေညာဆိုရင်တော့ဒါကတော့သူတို့ဘာလို့ဆိုဒီမှာရှိရဲ့ဗမာနိုင်ငံမှာမြန်မာနိုင်ငံမှာရှိတဲ့ international school တွေရဲ့ system က majorly နှစ်ခုပေါ့နော် US နဲ့ UK system ပေါ့နော် so US UK system ကအထူးသဖြင့် US system ကပိုကွာဟာချက်ရှိရပေါ့ more of we US education promotes critical thinking and learning and questioning နည်းနည်း liberal idea center now liberal center idea education was so it's very open ended you can have your opinions you have can okay, have your own thoughts and you can have your questions so say ya go le me gon thot lo ya chang da a ni ne machine me me ne tru na le curious
mind เนี่ย pro promote လုပ်တာပေါ့ เนาะ ဆိုတော့ အဲ့ဒါ creativity ကို အားပေး ရတဲ့ ကျွန်တော်တို့ brain function ကို affect ကောင်းကောင်း ရှိရပေါ့ เนาะ ဒီ creative mind စီ ပို့ပြီး promote လုပ်တာပေါ့ เนาะ American education system ကကြတော့ဒီ ကျွန်တော်တို့ဒီ အခု ဒီ government school matriculation system ကကြတော့ဒီ အစိုးရအကြောင်း system မှာဆိုတော့ ကျွန်တော်တို့ typical ကတော့ ဟုတ်တယ် heavily text based and instructor based ပေါ့ instructor ဆရာတင်တာကျောင်းသားတွေက regurgitate ပြန်လုပ်တာပြန်ပြီးစာအံတာပေါ့နော်စာကြက်တယ်အလွတ်ကြက်တယ်ဒီ memorization ကိုအရန်အားပေးတယ်ဟိုကကြတော့ memorization မဟုတ်ဘူးဟိုက more free thinking more questioning ဆိုတော့တကယ် problem solving အနေနဲ့ကြည့်မယ်ဆိုရင်တော့ problem solving အနေခန်းခံတာတွေမှာဒီ creative thinking နဲ့ဒီ you know the American education promoted critical thinking education ပို့ effective ဖြစ်တာပေါ့နော် solution တကူ problem ဘယ်လိုထုတ်အောင်လဲဒါဆိုရင်ကို machine နဲ့ဟာကိုမေးခွန်းထုတ်လို့ရပေါ့ ဟိုမှာဆိုတော့မသိဆရာကပြောလိုက်ရင်ဒါဖြေအခုတော့တကယ်ပို့ကောင်းလာမသိဘူးဒါအကိုတို့ဟိုငယ်ငယ်တုန်းကဆိုပို့ဆိုးတယ်ကွာအဲအကြောင်းမှာဆိုရင်သိရမှာဟို especially in maths ကွာတိတာဟိုတွတ်နီးဆိုတာသူ့တွတ်ပုံတွတ်နီးကမျိုးစုံရှိနေတယ်ကွာတိတာမှန်ပြီးရောဖြစ်ရမှာတခါကြီးတိုင်သူ့ဟိုဆရာပြထားတဲ့အတိုင်းမတွတ်လို့အမှန်ရှော့ခံရတာတို့သိရမှာပြီးရင်ဒီဖတ်စာအုပ်ထဲမှာငငယ်တော့ဆိုပို့ဆိုအကိုဆိုကအ88 ဘောင်းဆိုတော့ကြာပြီကွာတိတာအဲ့တော့ဟိုငငယ်တော့အဲ့လိုဖတ်စာအုပ်ထဲမှာရှိတဲ့ဟာကိုဒီကိုယ့်ရဲ့စာအုပ်ထဲကိုပြန်ပြီးတော့ဣတိမေ
ွာအကွာချစ်ဆန်းနှစ်ခုနဲ့ထိတွေ့ခဲ့လို့ပြောလို့ရအကွာဟိုခုနပြောနေတယ်အဲညွေချောင်းပြရဆိုရင်အဲ့လို IBC ထားတာရှိတယ်ပြီးရင်ဒီ6တန်းလောက်မှာဆိုရင်အဲ့လို BC ပေါ့ weekends class အမြဲတော့တွားတယ်ပေါ့เนาะအဲ့လိုမျိုးဆိုတော့အဲ့မှာဘာတွေ့လဲဆိုတော့ခုနပြောလို့မတူဘူးပေါ့ကိုယ်ထားပါ British ကောင်းဆောင်မှာ BC မှာတက်တော်ဝင်ဖြစ်ဖြစ် IBC ကငယ်တယ် BC မှာကောင်းကောင်းမှတ်မိဒီစီမှာကြတော့သူအဲ့လိုမျိုးပေါ့နော်ဟိုဆရာနဲ့တပည့်ဆိုပြီးတော့လည်းဟိုအရန်ကွာရိုးကြီးကကွဲပြားနေတာမရှိဘူးသိလားမလားဟိုစာသင်ခန်းပြင်ရောက်သွားရင်ကသူတို့ကကိုယ်တငယ်ချင်းတွေပဲပေါင်းတယ်ကွာသိရမလားအေးသူတို့ဟိုခရစ်စမတ်ပါတီလုပ်တာဖြစ်ဘယ်လိုပဲဖြစ်အဲ့လိုကြီးကွာသိရမလားအဲ့လိုမျိုးသွားတယ်ပြီးရင်ကြိုက်တာပြောလို့ရတယ်ကွာသိရမလားကိုယ်ဘာမှဟဲ့နေဘာမှအဲ့လိုမျိုးမရှိဘူးရိုက်တာပုတ်တာလည်းမရှိဘူးကွာသိရမလားအဲ့မှာအခုပြန်စဉ်းစားကြည့်မိတော့အဲ့ဒီဘက်ကအကျိုးကျေးဇူးတွေဟာဟိုဘယ်လိုဖြစ်သွားကြလဲဆိုတော့ပွင့်သွားရင်ကွာတိတာဟောကျောင်းမှာဆိုအဲ့မှာဘယ်လိုပြန်ဖြစ်လာလဲဆိုတော့နောက်ပိုင်းအိမ်မှာဆိုပြန်ပြောပြောဟာဘာလို့ဒီကျောင်းမှာဟောဒီဖတ်ဆောင်တဲ့ဟာဘာလို့ပြန်ကူးခိုင်းနေရလဲအမေကို complain သွားတက်တယ်မလုံးချင်အဲ့မရဘူးနင့်ကိုအိမ်စာပေးထားတာကျောင်းကနေတိရမလားလောက်ကမယ်အမလုံးချင်အဲ့ဟာကွာအိမ်မှာဆိုအဲ့လိုပြဿနာဖြစ်တယ်ကွာတိရမလားโอ้ด่าတော့ပြောပြတာပါကောင်းရင်စိုးတယ်တော့မဟုတ်ဒါကြုံတွေ့ခဲ့ရတဲ့ experience တွေပါသိရမှာကျွန်တော်ကိုယ်တိုင်အဲ့လိုကြုံတွေ့ခဲ့ရအောင်ဒီအခုနောက်ပိုင်းမှာကျွန်တော်အဲ့လို education consulting လုပ်တဲ့အချိန်မှာဒီသူ့အနေနဲ့သူ့ system နှစ်ခုစုံကသူ့ရဲ့ R တာကြတယ် R နဲ့ရှိရရှိရဆိုတော့အခုကျွန်တော်တို့ဒီ government school ကကြတော့ဒီ memorization အားပေးခြင်းအပြင်အတခုကောင်းသွားတာကြတော့ကျောင်းသားတွေကဒီ factual တွေပိုင်းနဲ့ပတ်သက်တဲ့ဟာတွေဆိုရင်ကောင်းကောင်းမှတ်မိပြီးတော့မြန်မာကျောင်းကဒီလို instructor model ပေါ့နော် instructed ဒီ heavily textbook based နဲ့ဒီ teacher က really as heavily center teacher center ဖြစ်တော့တခုကကျတော့ကျောင်းသားတွေက discipline ပို့ရှိလို့ရှိတယ်ဟုတ်ပြီအင်စာ aptitude နည်းနည်းပို့ကောင်းတယ်အဲ့လိုအင်စာလုပ်တဲ့အချိန်ဒီမှာ on time တွေပါတွေကတော့ deadline တွေ meet တာ throughout ပို့ပြီးတော့ဟို practical ဖြစ်ပြီး deadline ကို meet meet respectful ဖြစ်တာဖြစ်တယ်which is a good trait to yeah, have yeah. for students yes, especially yes. the US ចောင်းတို့ UK တို့မှာဒီတက္ကသိုလ်ကြီးတွေမှာသွားတက်ရင်အမှတ်တမ်း time management မှာဟုတ်တယ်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 အဲ့ဟာအဲ့လိုအရာတွေကြတော့လေကောင်းသွားပြန်အောင်ပေါ့နော်ဟိုသူကလည်းသူက system တစ်ခုတော့အကောင်းရှိလို့သူကလည်းသူ drawbacks တွေလည်းရှိရပေါ့နော် US system မှာဆိုရင်ကြတော့နည်းနည်းသူက free ဖြစ်တော့ကတည်းကအကြောင်းသားတွေက deadline ကိုနည်းနည်း respectful မဖြစ်တာရှိတယ်။ဆရာတွေနည်းနည်းလေးဟိုဖြစ်တော့ respect ကသိနေကြတခါကြအင်စာမပြီးတာတော့ and usually late ဖြစ်တာ which is not good ပေါ့နော် college ရှင် university မှာဆိုရင်အဲ့လိုမျိုးလုပ်လို့မရတော့ကိုကဒီ assignment ကိုဒီနေ့ဒီရက်မှာဒီအချိန်မှာတော့ particular ရမ်းဖြစ်တယ်ကျွန်တော်တို့ kick ကောအခု kick မှာတော့ဒါ forever အဲ့လိုမျိုးပဲပေါ့နော်သူက time ကို very base ဒီနေ့ည7:00 နာရီမှာဆိုဒီ assignment due မယ်ဆိုရင်အဲ့အချိန်မတိုင်ခင်အပီးတင်မတင်ကိုကကိုပြေးထားတဲ့ essay ပဲဖြစ်ကိုလုပ်ထားတဲ့ work က
A plus ထွက်တယ် A work ဆိုရင် A grade ရတယ် work ဆိုရင်အချင်းမီမတင်လိုက်တဲ့အတွက် one break letter break ရောက်တယ်ဆိုတော့ A paper ကဟိုဆက်နဲ့ကြော်ကဆက်နဲ့ခွမ်းကတင်ပလိုက် B ဖြစ်သွားအောင်အဲ့လိုမျိုးပေါ့ one letter break down အဲ့လိုမျိုးတွေရှိရင်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပေါ့နော်သူကနည်းပို့ပြီးတော့စုပေးတံပေးပေါ့စုပေးတံပေးဆက်နဲ့ပေါ့နော်ဘာလို့ကျွန်တော်ဆိုလဲအကိုလိုပဲဖြတ်တန်းခဲ့ရပေါ့နော်အရင်ဆုံးကျွန်တော်တို့ဒီที่ government school system มาเนี่ยငွေရမ်းมาတက်လာတယ်ပြီးတော့ obviously ပြီးတော့ကျွန်တော်ဒီလို American International School တခုတက်တော့ American International School မှာတော့ဆို deadline တွေပါတယ်ကျွန်တော်ပေါ့ပေါ့လျော့လျော့ဖြစ်ခဲ့ဖြစ်ခဲ့တော့ university ရောက်တဲ့ချိန်မှာအဲ့ဟာပေါ့เนาะကြုံရမှာခက်ခဲတွေ့ရပေါ့เนาะဒါကလုံးဝ deadline ပြီးမှသူတို့စလိုက်ရတယ်ဟိုကဒီမပြောခင်တဲ့အတန်းစဆိုရင်အတန်းနေရသူခဏသူ syllabus ပေးရ syllabus ပေးရချိန်မှာသူတို့ရေးကြရတယ်ဒီdeadline me be I'm being great letter great down me ပြီးတော့ plagiarism yes ကူးချလို့မရအဲ့မှာကတခုကကျွန်တော်တို့နိုင်ငံအဲ့ချိန်မှာ plagiarism ကိစ္စပြောမယ်ဆိုရင်ကျွန်တော်တို့ဒီမြန်မာအကြောင်းအတန်းပြင်မြန်မာတွေမှာဆိုရင်ဒီ plagiarism ဆိုတဲ့ word ကိုသိပြီးတော့ဟိုခေတ်တုန်းကကျွန်တော်တို့ခေတ်တုန်းကမရှိခဲ့တော့မသိကြဘူးပေါ့နော်တသက်မဲ့လောက်တာလည်းမဟုတ်ဘူးအကြောင်းသားအနေနဲ့မသိရတဲ့အတွက်အဲ့ဟာကို unexpectedly ဒီလို internet ပေါ်လာပြီးဖြစ်ဖြစ် book ပေါ် directly copy လုပ်ပြီး citation မလုပ်ရင် site မလုပ်ဘဲနဲ့ကို idea လောက်ပြောတာလုပ်တယ်ဆိုရင်တို့နိုင်ငံကကျောင်းနေတာအခုလည်းတော်တော်များများကျောင်းနေမှာအခုရှိလာပြီပေါ့နော်ဒီက international school တွေမှာလည်းဒီလို software တွေဒီလို cloud internet platform တွေမှာ check လုပ်ရတယ်ဒီလို assignment တင်လိုက်တာ ਨੇ safe assign ဆိုတော့ဟိုမှာ university မှာတုံးတာပေါ့နော်အဲ့ဒါ ਨੇ တင်လိုက်ပြီဆိုတော့ဘယ်လောက် percent match ဆိုတော့ plagiarism ကိုထောက်လို့ရပါဘူးအဲ့ဒါဆိုကိုကဒီ plagiarism ကြောင်းမသိပဲကိုကလူများ work ကိုကို work လို့မျိုး UB AB citation တွေပါမလုပ်ရင်မင်းအဲ့ဒါ penalized American တက္ကသိုလ်တို့ UK တက္ကသိုလ်တို့က zero tolerance တောင်းမှလက်မခံဘူးအဲ့ဒါအမှားဖြစ်တာ ਨੇ တန်းပြီးတော့ကျောင်းကိုကျောင်းကနေပြီးတော့ expel လုပ်တာပေါ့နော်ဟုတ်တယ်ဖြစ်တာကို discipline အကိုလည်းအဲ့ဒါမျိုးကဒီစင်ကာပူရောက်တော့မှကြောင်ရတာပေါ့သိရမလား assignment တင်မယ်ဆိုရင်စစ်ရသိရအဲ့လိုမျိုးစစ်ပြီးတော့မှတင်ရအဲ့လိုအဲ့ခေတ်ကြတော့ဟိုဘယ်လိုခေါ်မလဲကိုရီးယားဒီမြန်မာကျောင်းမှာဒီအစိုးရကျောင်းမယ်တက်လာတာဆိုတော့အဲ့ဒါတွေကနည်းနည်းတော့ခက်ခဲရှိခက်ခဲရှိတာအပြင်ပြီးတော့ဘယ်လိုဖြစ်လဲဆိုတော့ဟိုအခုအမြင်ပေါ့နော်ဟိုဒီမြန်မာ system မှာကြတော့ဒီဆရာကိုမေးခွန်းထုတ်ရမယ်ဆိုတဲ့ဟာကိုအဲ့လိုရှက်ခဲ့တာကြောက်ခဲ့တာပေါ့မတတလုံးမလုပ်ခဲ့တော့လေအဲ့လိုမျိုးဟိုမှာအကိုစသသွားခြင်းတော့ဆိုပထမအနှစ်မှာတော်တော်ဒုက္ခရောက်တယ်ကွာအတန်းထဲမှာကွာထားဥမာထားပါလက်ထောင်ကြီးမေးရမှာလို့သိရမှာအဲ့လိုဟာကိုလောက်ရမှာကွာကို့မှာ hesitate ဖြစ်နေပါလေလောက်ရမလို့မလောက်ရသိရမှာတကယ်လည်းကိုကနားမယ်သိလည်းသိချင်တယ်ကွာဒါပေမဲ့အဲ့ဒီအထက်ခဲတွေကရှိတယ်ကွာသိလားအကိုထင်တယ်အဲ့လိုမျိုးထားပါဟိုဒီခုနပြောဆိုဒီအပြင်အကြောင်းပေါ့နော် American system တက်ခဲ့မယ်ဆိုတော့အဲ့ဒါတွေကပိုလွယ်မယ်လို့တော့ထင်ဟုတ်တယ်အဲ့ကျွန်တော်ကိုရန်အဲ့ဟာကိုပေါ့နော်အဲ့လို experience ကိုကြော်ရတာဆိုတာကျွန်တော်ကဒီ international school တက်လိုက်တဲ့အချိန်မှာပို့ပြီးဒီလို participation လောက်တာပေါ့ involvement involvement class မှာ participation ပါဆိုတချို့တန်းနေဆိုအဲ့လို grade လောက်တာဟုတ်တယ် university ပြန်ရောက်တော့လည်းအဲ့လိုမျိုးရှိကျွန်တော်တက်ခဲ့ရ seminar class ဆိုရင်ခန်းထဲမှာရောက်10ယောက်ကျော်ပဲရှိတယ် seminar မှာဆိုတော့ကိုကတော့ professor ရဲ့ assign လုပ်တိုင်းပေါ့ဒီဘက်မှာ reading စာမျက်နှာဘယ်နေရာဖတ်တာဖတ်ပြီးရင်အဲ့ through class meeting ကြရင်ဆွေးနွေးကြအောင် idea exchange တို့ဒီ text တခုဖတ်ထားတာအောင်ပြောအဲ့အခန်းမှာဆိုရင် heavily based participation grade တခုอ่ะအဲ့အခန်းတခုရဲ့ grade က participation မှာအရန်ကိုဟိုဖြစ်တာပေါ့เนาะအရန်အကျိုးတက်ရောက်တာပေါ့เนาะ participate လုံးမှာတာလင်အဲ့အတန်း A grade ရမှာအောင်မှာအောင်ပြီးတော့ A grade ထွက်မှာပေါ့เนาะဘို့ဆိုရင်participate ဘာဆို majority of the percentage of participation grade ဆိုတော့လေပြောရဲဆိုရဲမှာဟိုရမှာကိုယ့်ရဲ့ opinion ကိုယ့်ရဲ့ view ကိုသူက express လုပ်ခိုင်းတယ်ဒီ text မှာပြောတာအောက်ပါပါလဲ author နဲ့လက်ခံခြင်းလက်ခံလို့ရလက်မခံ argue လုပ်လို့ရပြီးအချင်းချင်းလည်းဒါက very healthy learning environment ပေါ့เนาะကိုအမြင်ရဲ့လူများအမြင်ရဲ့ပြီး question ပြန်ထုတ်တယ်ဆရာကလည်းကျောင်းသားရတဲ့တန်းတူပဲ discussion လုပ်ကြတယ်ပြီးရင် we'll come to a resolution ပေါ့เนาะ resolution တစ်ခုကို settle လုပ်မယ်ဆိုတော့ပို့ပြီး ideas တွေကအကုန် merge ဖြစ်သွားအောင် exchange လုပ်တော့ဟိုပို့ပြီးအဲ့လို exposure ရှိလေကျောင်းသားကလည်းပို့ပြီးတော့ confidence ပို့ရှိလာမယ်ကိုအမြင်ကိုရရဲ့ဝူပြောရဖို့ express လုပ်နိုင်ဟုတ်တယ်ဒီမှာတော့အဲ့ဒီဟာတော့အခုအကြောင်းတက်တဲ့အချိန်မှာအဲ့ဒီဟာကိုတော်တော်သတိထားမြင်ဩဒါ
ငါတို့ ਨੇ မတူဘူးပေါ့เนาะအဲ့လိုမျိုးဒါတော့ဟိုဟိုခုနပြောသူ PC မှာတက်ခဲ့အဲ့ဒါတက်ခဲ့ဒါတော့မှရှိတယ်ဟိုအတိအဲ့လိုမျိုးဆိုတော့ဟိုမတူဘူးပေါ့เนาะဒါပေမဲ့ higher education မှာဆိုရင်တော့ college မှာလည်းဟိုဒီမှာတော့အကူလည်းမတက်ဘူးပေါ့နော်ဒီမြန်မာဒီမြန်မာ university ပေါ့အဲ့တော့ဒါမှမဟုတ်တရားတော့တော့ဟိုဘယ်လိုခေါ်မလဲအကူတို့ခက်ကထက်တော့အကူခက်နောက်ပိုင်းတော့ပို့ပြီးတော့တိုးတက်လာပို့ကောင်းလာရင်တော့ကြားရပေါ့နော်ဒီအကူတို့ system change democracy ပြီးွားပြီးပဲအဲ education ကနေသူကနေသူတော့တိုးတက်လာရပေါ့အခုဟိုခုနပြောဆို private ဒီမှာပေါ့တခြားအပြင် university တွေလည်းရှိလာဥပမာထားပါတော့ဟို MIU တို့အဲ့လိုမျိုးရေပေါ့နော်ရှိလာရင်ဆိုတော့အဲ့ဒီအပေါ်ရင်မှာဘယ်လိုပေါ်ပေါက်ပေါ်လာတဲ့ဟာရေပေါ့ဘယ်လိုအမြင်ရှိတယ်ပေါ့အာဘယ်လိုအမြင်ရှိဆိုတော့အာကျောင်းနေအနေနဲ့ကဒါက it's good opportunity ပါနော်ကျွန်တော်ကတော့ဒါကတော့ပေါ့ဟို no bias အနေနဲ့ပြောရမယ်ဆို it's good opportunity for some students ပေါ့နော်တချို့ကျောင်းသားကျောင်းသူတွေကဟို take အဆင်မပြေပေါ့နော်နိုင်ငံခြားဟို education ဘာမှသွားတက်ဖို့ဒါမှမဟုတ် it's a good bar good thing ma for students here တော့ပေါ့နော်ဒီဒီလို opportunity လေးတွေကဘာပဲပြောလမ်းလမ်းမြန် knowledge က nothing to lose လေဘယ်လို knowledge ပဲရရဟုတ်တယ်ဟိုဒီရဲသူလဲသူ့အနေနဲ့သူဟိုကောင်းတဲ့ degree အနေနဲ့ပေးတာဆိုတော့ဒီလို education ဆိုတော့လေဘာပဲပြောပြောဟိုဘာမှ exposure မရှိတာဟိုရှိတာ good quality education locally ya ra ho kaung na paw no a rai organization ni paw la ra le kaung na paw po pi lo pinya yi twat ka ra ho chang da chang tu ri twat ka ra po pi lo opportunity ya mya la mo jona okay so yin da ri ma shi u private ni le ma shi u public university ya shi ya da mae di lo paw no di naingan ya tin yo tin nan ni tait pi lo exposure ma ya paw no di lo aku ha ri shi la ra le da ho kaung na paw no pi lo jona ro ga ro ကျွန်တော်အနေနဲ့ကတော့ကျွန်တော်တို့ဒီ organization ကတော့ focus လုပ်တာကတော့ဒီចောင်းသားចောင်းသူတွေဒီမြန်မာနိုင်ငံကចောင်းသားចောင်းသူတွေကအရန်တော်တယ်ကျွန်တော်အခုကျွန်တော်ဆီမှာရှိတဲ့ចောင်းသားចောင်းသားတွေចောင်းသားចောင်းသူတွေကလေဒီ Obama second နေပါရထားတဲ့လူတွေရော international school ကလူတွေရောသူတို့တွေကအကုန် talented they are very talented studentsthey deserve an equal opportunity as other international students abroad from like China, Korea, Singapore and all these Asian neighboring countries ဘာလို့လဲဆိုတော့ကျွန်တော်တို့ကျောင်းသွားတက်တဲ့အချိန်မှာကျွန်တော် master or bachelor တက်တဲ့အချိန်မှာကျွန်တော်နိုင်ငံကကျောင်းသားတွေဒီကျောင်းကောင်းတွေမှာအရန်ကုန်နေနေနော်တခြားနိုင်ငံက Asian student တွေများနေပြီးတော့ကျွန်တော်ကြည့်တော့ကျွန်တော်နိုင်ငံကကျောင်းသားကျောင်းသူတွေကဟိုမတော်တာမဟုတ်တော်ရတာနဲ့ဟိုဘောနော်လမ်းမှန်မရောက်ကြဘောနော်ဒီမှာတော်တော်များများသိမသိကြဘောနော်ဘာလို့လဲဆိုတော့ country is very young to open up to the international stage ဆိုတော့အားဟိုပါဘောနော် exposure နည်းတာဘောနော်နည်းတော့exposure နည်းတော့အခုနောက်ပိုင်းကတော့ internet နဲ့ပေါ်လာတော့တခုတော့ကျွန်တော်တို့ဝန်သားရအခုចောင်းသားចောင်းသူတွေလည်းအမြင်တော့ကျေလာတယ်ဒီပိုင်းအနေနဲ့လည်းအမြင်ကျေလာတယ်ဆိုတော့ကျွန်တော်တို့အဲ့ဒါကျွန်တော်အနေနဲ့လည်းဒီ service ကိုမြန်မာနိုင်ငံမှာဟိုနိုင်ငံကကျွန်တော်ဘွဲရလာအချိန်မှာဒီကျွန်တော်professionally ya ကျွန်တော် architecture ပေါ့နော် architecture လောက်တာဒါပေမဲ့ education နဲ့ဝင်ရတယ်ဆိုတာဒီရွယ်ချက်နဲ့ပေါ့နော်ကိုတို့မြန်မာနိုင်ငံចောင်းသားចောင်းသူတွေလည်းဒီလိုကောင်းတဲ့တက္ကသိုလ်ကြီးတွေမှာဟောနော် student body မှာမြန်မြန်ပါဝင်ပြီးတော့နော်ဟိုတက်ရောက်နိုင်ဖို့ဆိုတာကျွန်တော်ရဲ့ mission ပဲပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံမှာ great leaders တွေလိုတယ်လေចောင်းသားအနေနဲ့ lead လုပ်နိုင်မဲ့ great leaders future generation မှာ leaders တွေလိုတော့ဒီလိုကောင်းတဲ့top ဖြစ်တဲ့ university ကြီးတွေကပြီးရင်သူတို့အတွက်ကဒီပညာတခုတည်းရလာတာမဟုတ်ဘူးသူရဲ့ the whole experience တွေရလာမယ်ပြီးတော့ network ကြီးမှာ network ကရန်ကြီးကြီးဒီလို Harvard တို့ကျွန်တော်တို့ဒီလို University of Michigan Ann Arbor တို့ဒီလိုတက္ကသိုလ်ကြီး Oxford တို့တက္ကသိုလ်ကြီးတွေကသူတို့တွေ alumni network ကတအားကိုကြီးတယ်တကဘာလုံးပြန်တယ် very strong very strong ဆိုတော့ကိုနိုင်ငံဒီနိုင်ငံတိုင်းမှာရှိရတယ်ပြီးရင် तू ကဟိုတချို့တွေအရင်ကောင်းတဲ့နေရာတွေရထားတယ်အဲ့လိုမျိုး educated people they have the တကယ်မှာကိုဥမာထား government မှာပဲဖြစ်ဖြစ်ဆရာဝန်ပိုင်းဖြစ်ဖြစ်အဲ့လိုအရင်တော်ရဲ့သူတွေနဲ့ကိုကသိရမှာဟိုကသိရအဲ့ဒါတော့အရင် it's a very good opportunity it's a very good opportunity ဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့လည်းဟိုနိုင်ငံခြားကျောင်းသွားတက်ရမှာမို့ဒီမှာအများဆုံး misconception most parents and students ဖြစ်တာနိုင်ငံခြားကျောင်းတက်
America chang alu phyin bi ma hou chanaru anine ya America ma so hou de takatu ayan ya da gaba long ma America ma takatu ri ya amyai bi da ba me kaung na takatu ri yo yes di 1 to 50 mostly bon no da chanaru capstone ma chang da ya so le chanaru target lou bi ya chang da ri shao bu prepare lou bi ya 1 to 50 school ri wo focus lou da bon no UK so le 1 to 50 alo me focus ba lo so chang kaung pi da ayan yee chi ye chang kaung phit ma la branding chi ye chang kaung tu ye label wa da ka ba long ma di nya de so ko ye employment atwa le alou ya bo atwa le kaung ne pi lo current network network ga che bian tru chang kaung li network ga ji li po pi de ke ko yin ni myong nan ya ko a chain ko ngwe bae phit phit a chain bae phit phit di ko ye no pin man mu ri a kong long wa long wa worth it phit ma de ke ko tan mo ตัว long invaluable experience ว่าตําโบ่ราผัดลงไม่เอาไอ้โหลเจ้านี่อ่ะปีลาได้ตัดลาได้ experience ดีสาเนี่ยไปปีออกดี experience ตะคู่ตรงนี้ดาตะแกโหตําโบ่ผัดลงไม่เอาบวชมา experience ตะคู่ป่ะเนาะ long it's invaluable experience ป่ะเอ้อล่ะที่ญาติเจ้าตาฤาส่วนดีเราดี society มาบลู contribute ลงน่ะยังโหลงน่ะเราနိုင်ငံนี้ตะคู่เรานိုင်ငံมาดีโหล future young leaders ดีโหลเรา generation เนี่ย we are just starting up but we need future the ones after us that can take you know take it to the next level, level in our society yes oh aim ah well now the khu sat me jin na bo di chang ni ho tha ba score ko ah ho chou sa ba scholarship ne twa me so yin ya belo myo lan chang ni shi le bo scholarship ne twa me so yin lan chang ne scholarship bian a myai bo no scholarship so yin long wa ro tu a ปัญญาเรียนสุบ่ญาเมจเราดีอินเวอร์ซิตี้โหเช่าได้เฉยมาสกอลาร์ชิพเนี่ยမျိုးစုံရှိတယ်သူอ่ะနီးเบสရှိတယ်ဟိုဒီเมริတ်เบสရှိတယ်ဘာเนาะအဓိကတော့နီးเบสสกอลาร์ชิพဆိုတာဒီဖိုင်နန်ရှယ်အေးပေါ့ဒါထောက်ပံ့ချင်အဲ့အင်စတီတူရှင်ကလည်းတောင်းလို့ရမှာเนาะကျောင်းတိုင်းကတော့မပေးဘူးဒါပေမဲ့ဆာတန်စကူးရှိတယ်ကျောင်းသူဆယ်လက်တစ်ပေးတဲ့ကျောင်းတွေရှိတယ်ဆိုတော့အဲ့ဒါပရိုဆက်ကပိုခက်တယ
ါတင်တဲ့အခါမှာဆိုရင်ကိုအင်ကမိသားစုအင်ကမ်ဘယ်လောက်ရှိလဲเนาะဘယ်လိုဒီလုပ်ငန်းအခွန်တွေဒီလာကအခွန်တွေစောင့်ထားတာအကုန်လုံးပြရပါเนาะ bank statement တွေအကုန်ပြပြရဒါတွေအကုန်ပြင်ဆင်ရ process တော်တော်ရှိတယ် knee base ကအဲကိုကတော့အရန်နေစာရဲတော်ထားပြီးတော့ဒါပေမဲ့အင်ကမတက်နိုင်ဘူးဆိုတော့ knee base ကတော့ရှောက်တဲ့နေရာမှာပါတယ်ဒါပေမဲ့ it's hard to get butမရှိအောင်မဟုတ်ចောင်းသားရည်မြန်မာနိုင်ငံကျွန်တော်တို့ CIA Capstone မှာចောင်းသားရည်နေ base scholarship နဲ့တွားရဲចောင်းသားရည်အများကြီးပဲရှိရပါတယ်ဒီ tip top school တွေကို now merit based ဆိုတဲ့ scholarship ဆို merit ဆိုတာစာအမှတ်တွေအမှတ်တွေပေါ့ကိုဒီဒီចောင်းသားကိုယ့်ရဲ့ grade point average ဒီ test score ဒီ standardized essay test score ကိုယ့်ရဲ့ကိုယ်ကပြော personal ဟိုဟာ statement အဲ့ဒါတွေနဲ့ base လုပ်ပြီးတော့သူကaward လောက်တာပေါ့เนาะအဲ့ဒါ usually က merit ကတော့ partial scholarship ပုံများတယ် full ထက်ဒါပေမဲ့တချို့ကျောင်းတွေလည်းဒီလို knee blind merit based ဒီ full scholarship တွေလည်း full tuition scholarship တွေရတာရှိတာပေါ့เนาะသူကလည်းသူဒီလိုပေါ့เนาะဒီအဲ့ merit ကြာကသိပြီးတော့ခက်ခက်ခဲခဲရှောက်စီရမလို့ဒီကျောင်း application ကိုတင်ပြီးရင်ဒီကလေး application ထဲမှာမေးရ merit based consider လုပ်မှာမဟုတ်ရင်သူတို့ deadline ရှိတယ်ဒီ deadlineDecember 15 for instance USC ဆိုရင် University of Southern California ကျောင်းဆိုရင်ဒီလို merit based scholarship ရခြင်းလဲဆိုရင် December 15ရက်မတိုင်ခင်အပြီးလျှောက်အဲဆို you will be in that pool of applicants who will be awarded merit scholarship ပေါ့နော်ရမယ်ပေါ့နော်အဲ့လိုမျိုးတွေရှိရပေါ့နော်ပြီးတော့တချို့ organization external organization funding တွေရှိရအဲ့ဒါမျိုးတွေကြာကိုက apply လုပ်ပါမယ် apply တော့ဒါဘယ်လိုလုပ်ရလဲဆိုတော့သူတို့သူရဲ့ criteria ရရှိရဲ့ကို eligible ဖြစ်လာ international student တွေလည်းပြီးတော့သူက criteria ထဲမှာ essay တွေရေးခိုင်းတာရှိတယ်တချို့တခြားဟာတွေအထောက်ထားတွေပြခိုင်းတာရှိပြခိုင်းပြီးတော့ဒါ apply လုပ်လို့ရပါမှာเนาะဆိုတော့အဲ့လိုမျိုး၃မျိုးရှိရပါဘူး mostly ကတော့ဟိုကျောင်းသားတွေမှာတော့ဟိုကိုငွေမတက်နိုင်လို့ငါကတော့ဒါ this is it ပေါ့မဟုတ်ဘူး their opportunity သူတို့ကလည်းလှုပ်ထားတာ equal opportunity ရအောင်ဒီလိုမျိုး scholarship တွေပါတယ်ဟိုလုတ်ပေးတာပေါ့เนาะကျောင်းသားတို့က bring out talent တွေတို့ကစုကျင်တော့ဒီ American တက်ကတော် UK တက်ကတော် Canada တို့ဒီတက်ကျောင်းကောင်းကြီးတွေတော်တော်များများအကုန်လုံးကဒီလိုတော်တဲ့လူတွေစုကျင်တဲ့အတွက်တော်တယ်ဆိုပြီးကိုက financial background မကောင်းလဲပြဿနာရှိဒီလို way စီနဲ့ကိုကရှောက်သွားလို့ရတယ်ပြီးရင်ကိုကလည်းအဲ့တကယ်ကောင်းတဲ့ prestigious institution တွေက degree တွေရနိုင်တဲ့ opportunity
ရရှိနိုင်တာပေါ့နော်ကျောင်းသားတိုင်းမှာ equal chance ဆိုရှိနောက်တစ်ခုကဟိုအကူကအခု entertainment လုပ်နေတာဆိုတော့ထားပါတော့ဥမာဒီ art school တွေရောရှိလားအဲ့လိုမျိုး art school ကောင်းတာရှိတာပေါ့ art school ကျွန်တော်တို့ဒီ capstone ကပဲ art school ကောင်းကောင်းနေဝင်သွားတာရင်မဒီဒီ fall of 2020သွားမယ်သူတွေရှိပါတယ် art school ကောင်းတယ်ပေါ့ US ကော UK ရောဟိုမှ UK မှာဆိုရင် UAL တို့ London you know architecture association London တို့ဒီ US မှာဆို Berkeley School of Music တို့ Berkeley School Cal Arts ကို Disney ကဖွင့်ထားတဲ့ Cal Arts တို့ Parsons the New School of Design တို့ Rhode Island School of Design တို့ကောင်းတဲ့ program အများကြီးပဲရှိပါတယ်ဒီဒီလို creative major တွေကလည်းအခု popular ဖြစ်တယ်အခုမှာဆိုရင်လို visual communication design or graphic design or you know more ね ဒီအခုဒီ design and interior design or industrial car or phone or the product design or industrial design product design အရင်စိတ်ဝင်စားအခုအရင်ဟိုအဲ့ product design ဆိုရဲဟာဒီမှာဘယ်သူမှလည်းတင်တာမရှိဘူးဟာသိလားအရင်စိတ်ဝင်စားဖို့ကောင်း product design ဆိုအခု product design ဆိုတာဟိုဒီက innovative ဖြစ်အောင်ဟုတ်ကဲ့တခုခုခက်ခဲနေတာအော်ဒီနှစ်ခုကိုဒီပစ္စည်းနှစ်ခုကိုပေါင်းလိုက်ရင်ဒါလေးတော့လွယ်သွားမယ်ဆိုအမြင်လေးရှိနေတည်ရမလားဟိုအဲ့ဒီဟာအရင်စိတ်ဝင်စားဖို့ဒီမှာတော့တိတ်ပြီးတော့မတွေ့ရဘူးဒီမှာတော့အဲ့ product အကိုထင်တာနောက်ပိုင်းကဟိုတီထွင်တာထပ်ပေါ့နော် technology ထပ်အဲ့ဒီ product design တွေကပို့ပြီးတော့အလုံးဖြစ်တာမျိုးလို့ထင်တယ်ဟိုနော်ဟိုသူက engineer လည်းမကြ designer လည်းမကြဘူးနှစ်ခုလည်းအဲ့နှစ်ခုရောထား math ဖြစ် science ဟုတ်တယ်ဘာ industrial design ဆိုကျွန်တော်တို့bachelor တက်ခဲ့တဲ့အကြောင်းမှာ ASU မှာတော့မှာဆိုရင် industrial design major ရှိတယ်။ရန်စိတ်ဝင်စားဖို့ကောင်းကျွန်တော်တို့က architecture ပါ။ဒါပေမဲ့တွေ့ရရင်တို့တွေရှူးတွေစပုန်တွေဆွဲတယ် model တကယ်ရှူးတွေ mock up တွေလုပ်တယ်။ဒီလိုတချို့ product တွေဒီ technology ပေါ့နော်တချို့ဒီ kitchen product တွေ even digital product တွေ mock up တွေအဲ့လိုလုပ်တာတွေ့ဘူးပဲ။ရန်စိတ်ဝင်စားမိကားတွေဆိုရင်ကားတွေ automotive design တွေအဲ့ဒါတွေပေါ့နော်ဆိုတော့ design ဟာအများကြီးရှိဟိုမှာအဲ့ design major ကကိုရောတော့မကြောက်မကြောက်ဘူးဒီ design management တော့ဒီ graphic design VCD လို့ visual communication design အဲ့လိုမျိုးတွေပြောတယ် industrial design interior မှာဆိုတော့ interior architecture ဆိုတာလည်းရှိ interior design အဲ့လိုမျိုးရှိရယ် architecture မှာဆိုလဲကျွန်တော်တို့ဘီတူကာမှာဆိုလဲဒီမှာအခုနောက်ပိုင်းတော့သိလာကြတယ်နော် landscape architecture ဆိုတာသီးသန့်အောင်ရှိရယ် landscape ဒီပန်းဂျန်တို့ဒီ park တွေဥယျာဉ်ကြီးတွေဒီအရအကုန် design လုပ်တယ် golf course design ဒီလို landscape architecture ပေါ့နော် urban design urban design urban design မြို့ပြ yes. urban planning urban design အဲ့ဒါတွေရှိရယ်အစုံပဲတော်တော်များတယ်တချို့ပါတယ် fashion design ကြီးရယ်အကုန်ကျောင်းအဲ့တော့ဒီရန်ကုန်မြို့ရဲ့ architecture ကဘယ်လိုမြင်ရန်ကုန်မြို့ရဲ့ architecture ရန်ကုန်မြို့ရဲ့ architecture ကတော့ဒါကတော့ဟိုပေါ့နော်ဒီ colonial ဒီကျွန်တော်မျိုးတဲမှာဆိုတော့ဒီ colonial heritage ရှိရယ်အခု new ဖြစ်လာတာတွေကအခု intervention တွေအတွက်မျိုး downtown မှာဆိုရင်အခုတိတ်ကောင်းပါတယ် sidewalk တွေအခုစပြီးတော့ handicap accessible တွေလုပ်လာတယ်ပေါ့နော်ဒီမျိုးတဲတွေကလိုတယ်ကျွန်တော်တို့အနေနဲ့ဒီမျိုး permanent เนาะပညာရှင်တွေအနေနဲ့ဆိုရင်ဒါကအားပေးတင်တယ်ပေါ့နော် handicap accessibility everybody you know we are a good democratic nation ဆိုတော့အကုန်လုံးက equal chance ဒီ public sphere ကို experience လုပ်နိုင်အောင်ပေါ့နော်အဲ့ဒါတွေပါအကုန်ပေါ့နော်အခုရှိလာပြီပေါ့မျိုးကတော့ trivial innovating ဖြစ်နေပါတယ်အဆောက်အဦတွေဆိုလဲအခုတကယ်ကို design conscious design နေလဲဟိုတဖြည်းဖြည်းဖြစ်လာတယ်ပေါ့နော် slowly ပေါ့ရန်တော့အများကြီးမရှိသေးဘူးပေါ့ဒါပေမဲ့သူကနေသူ lower sustainable ဟုတ်တယ်ဒါပေမဲ့တချို့ကတော်တော်တော့ပြန်ကောင်းလာတယ်ဗောဟိုအရင်တော့ကတော့လူတွေလည်းဟိုအမြင်မရှိရလဲပါတာဗောနော်ဟုတ်ကဲ့ဟို internet ကလည်းလောလောကူကူ access လုပ်လို့မရဘူးငယ်ငယ်တော့ဆိုတော့ဟို 56k modem နဲ့ wing ဟုတ်ကဲ့ dial up အခုကတော့ internet ရှိတော့ဒါ exposure ရလာဟုတ်တယ် education အားရဆိုလဲ inspire ဖြစ်ရတယ်များလာ inspiration တော်တော်ရတယ် platform ဖြစ်လူတွေပုံကိုစပြီးတော့ဒီလူတွေအနေနဲ့ဟို creative thinking တွေပွင့်လာပေါ့နော် creative thinking တွေရလာပေါ့ဒီ exposure ရှိရတော့ content ကောင်းကောင်းမှန်မှန်သုံးနေဆိုရင် internet ကိုကောင်းကောင်းသုံးနေဆိုရင်ဒီ Google မှာဆိုစပြီးတော့ first search engine access ပေါ့နော်ဒါကျွန်တော်တို့နိုင်ငံမှာတော့ Facebook အများစုကတော့ Facebook ကို search engine လို့သဘောထားထားတယ်ဒါပေမဲ့တကယ် share တယ်မယ်ဆိုရင် Google မှာဆိုရင်ကိုက education ဆိုရင်အခုဒီ top university ကြီးတွေကဟိုတချို့ classes တွေ certificate class တွေလိုချင်စီဒီ Coursera တို့ AdX platform တွေမှာဒ
ဒီ Harvard တက်ကတော့ HBX เนาะ Harvard Business School တို့ဟာဟာရေဆိုလဲရှင်းလို့ရရှိရ UPenn ရှိရကျွန်တော်ရ free of charge classes တွေ certificate ယူခြင်းနည်းနည်း affordable price နဲ့ပြီးပြီ University of Pennsylvania တို့တကယ်တော့ top school တွေကဘာ top school တွေက provide လုပ်နေတဲ့ platform တွေအများကြီးရှိပါဘောเนาะဘာပြောဟို အဲ့ဒီအခုသူတပြင်ဒီကိုဗစ်တိုင်းနေဖြစ်တဲ့အချိန်မှာဒီအွန်လိုင်းကတော်တော်ကြီးကိုအက်ဂျူကေးရှင်းမှာမူဗ်မန့်ကိုတခုဖြစ်ဟုတ်တယ်အွန်လိုင်းမှာဟုတ်တယ်အက်ဂျူကေးရှင်းပလက်ဖောင်းတွေကဟိုတော်တော်များလာတယ်ငွေတွေကရှိတယ်ဒါပေမဲ့လူကပို့ပြီးတော့အတုံးချတာအရင်တော့ရှိတယ်ကိုယ်လည်းဟိုဒေတာကြီးအကောဆာရာနောက်ယူဒမီတို့ယူဒမီတို့နောက်အများကြီးရှိပါတယ်ဟို ဒီမှာကျွန်တော်တို့ဒီတစ်ခုဒါပြန်ပြောရမယ်ဆိုရင်ဒီဝါသနာပေါ့နော်ဒီနိုင်ငံမှာပေါ့ကျောင်းသားတွေအများစုကဒါနည်းနည်းသိပ်ပြီးတော့မစင်စားထားမိကြဘူးပေါ့နော်တော်တော်များများဒါ ကျွန်တော်တို့အဲ့ဒါကိုကျွန်တော်ကြုံရတာပေါ့နော်ဒီကျွန်တော်တို့စီမှာ service ကြီးကိုကျောင်းသားတွေဒီ US လို့ပေါ့သွားတက်တော်မှာဆိုရင်ဘာမေဂျာယူရမလဲမသိကြဘူးပေါ့နော်ဒါပေမဲ့အဲ့မှာပေါ့ကျွန်တော်တို့က US or UK or ဒီ preparation တွေလောက်တာဒီမှာကွာဟာချက်ရှိရပေါ့နော်ဒီလို passion မရှိလဲကွာ it's not the end of the world for you every individual တယောက်အနေနဲ့ချက်ချင်းတချို့ကတော့ကျွန်တော်တို့လိုလူမျိုးဆိုတော့ငါတို့ရဲ့ဒီ passion ကဒီဘီသူကပညာရဲ့ architecture ဝါသနာပါတယ်ဆိုပြီးတော့ငါတို့ရဲ့ဒီဇိုင်းမမတ်နဲ့ဟိုဟိုက်စကူးကလေးကရန်စိတ်ကူးရင်ငယ်ကသူတိုက်ကြီးတွေစငငယ်ငယ်တွေကပေါ့နော်ဒီလိုတိုက်ကြီးတွေဒီဇိုင်းလုပ်တယ်ဒီအဆောက်အဦကြီးတွေကရန်စိတ်ဝင်စားပါအဲ့ဒါဘယ်လိုလှတာစကိုင်းလိုင်းဒီလိုဟိုင်းရိုက်စ်ရန်သဘောကျဆိုတော့အဲ့လိုမျိုး passion ကိုအနေနဲ့ undecided နဲ့ general education အနေနဲ့ major diploma လောက်ပဲသွားလို့ရတယ်ပြီးတော့မှဟိုရောက်ရောက်မှအဲ့မှာပေါ့ that's part of the experience college အဲ့ဟာမှာဟိုရောက်လာတဲ့အချိန်မှာဒီ liberal education ပေါ့နော် liberal education က best of thinner ပေါ့ university ကဟိုကိုက science major လို့ business major လို့ design major လို့ you're going to learn about social science humanities you're going to learn about and you know other things that is not related to your major so era exposure ya ro the general education tan ko well rounded education ya ro ko sa pi lo tong tat nai oh nga so yin nga aku tat ni ya nga twat so yin lo nga tan yin na oh di math bai ma lai tor lai pi lo nga di di no social science bai sai wen sa de di politics bai era so yin chaung da tiao ni ha nga bo ro bo ga pi ya no economics major tat lo ya ma ဟို number တွေကိုစိတ်ဝင်စားရဒီ data ခစ်ကြီးမှာ number တွေတွက်တာရကိုစိတ်ဝင်စား finance ကိုလုပ်မလား data analytics step အဲ့လိုမျိုးပေါ့ဆုံးဖြတ်လို့ရဆိုတော့ american education မှာဆိုတော့ tech ကတူတွေမှာဆိုတော့ကို major အပြောင်းလဲလုပ်ရလွယ်တယ်အရန်မြန်တယ်တခြားနိုင်ငံနဲ့တော့မတူတာအဲ့ဒါတပန်းသားက US က flexible အရန်ဖြစ်တယ် UK တို့ကတော့ဆိုရင်တော့နည်းနည်း strict ဖြစ်တယ်ဆုံးဖြတ်ချက်ကတော့လုံးဝချတာချရမှာရပါတယ်ဒါပေမဲ့အဲ့ဒါအသိမသိကြအောင်ကျောင်းသားတွေကသူသိအခု generation လူငယ်တွေက more to a flexible throw diverse minded ဖြစ်တော့ဟုတ်တယ်တခုတည်းကိုပဲအကုန်လုံးစိတ်ဝင်စားတယ်ဆိုတော့ဒီ major တခုတည်းကိုဆုံးဖြတ်နိုင်ဆိုတော့တိတ်မရှိကြဘူးခုနောက်ပိုင်ကလေးတွေအများဆုံးကတို့ကနှစ်ခုသုံးခုကိုစိတ်ဝင်စားတယ်အဲ့ဒါကြတော့ဒီ UK တို့ဘာလို့ကြာရန်နည်းနည်း rigorous rigid ဖြစ်တော့ဒီ line ဆိုဒီ line ဒီ line ကိုမကြိုက်လဲအစုံနေပြီးအောင်တန်းဟိုမှာကြာမဟုတ်အမေရိကန်မှာငါစီးပွားတက်တယ်စိတ် ဟာစီးပွားရေးတင်ကြိုက်ဘူးခုနကကိုဆိုရမလို့အင်ဒစ်ထရီယယ်ဒီဇိုင်းသဘောကျတယ်ဒီကားတွေပါဒီဇိုင်းလုပ်ရမယ်ပြောင်းလို့ရလွယ်လွယ်နဲ့ it's easier faster ပြောင်းရလွယ်flexible ဖြစ်တာပေါ့နော်အဲ့လိုမျိုးအဲ့ဒါတွေပေါ့ကွာပေါ့အခုဟို major တွေပါရွေးမယ်ဆိုရင်အဲ့လိုမျိုးရှိတာပေါ့နော်တူတူချက်ချင်းရဘယ်သူမှ individual အနေနဲ့ကတော့ဟိုလုပ်
ကောင်းလို့ figure မဖြစ်ဖြစ်တယ်ဟုတ်တယ်ပြီးတော့ကွင်းနေမြောင် college တွားရဆိုရင်20တော့ဖယ်ရှိအောင်မယ်နော် college တွား18 19 you're pretty very young ကွာ18 19 that's young that's young you cannot know everything life decision ချလို့ပါမလွယ်ဒီခေတ်ကြီးမှာပို့ဆိုရတဲ့အဆိုဟိုကိုကဒီ information အရင် overflow ဖြစ်နေကွာဟုတ်ကဲ့ overflow ဖြစ်နေတော့ကိုဘယ်ဟာကိုရွေးလို့ရွေးရမလဲချက်ချင်းမသိနိုင်ပို့ဒီခေတ်ကလေးရပို့ဆိုဟိုပြီးတော့သူတို့ကိုယ်တိုင်မှာလည်းဟိုတယောက်မှာဆိုရင်3 3ခုတော့တော်နေရရှိတယ်ကွာသိရမလား3ခုတော့ကျွမ်းကျင်နေရရှိတယ်ဆိုတော့ဒီတစ်ခုမရရင်နောက်တစ်ခုလည်းအဲ့လိုမျိုးပေါ့နော်သူလည်းရွေးကြတော့ပြီးတော့ဒီဟိုခုနပြောဆိုဒီ pro တက်ခဲ့တယ်ဆိုတော့အားလုံးပေါင်း master ထိဆိုတော့ how many years like 8 years no 6 years ကျွန်တော် bachelor's ကို6 years တက်တယ် master က1 year yeah okay okay ဆိုတော့4 year 2 plus program ပေါ့နော် professional degree က2 years ကျူရတယ် master ဆို master professional degree and master of architecture 2 years ပေါ့နော်တချို့ကို master of management တွေပါတက်မယ်ဆိုရင်တော့တစ်နှစ်ပဲ usually 1 year 1 and a half years program in CYM managementMBA မဟုတ် management you master of management အဲ့လိုမျိုးရင်းဆိုတော့ဟိုအချိန်မကြောက်ဟိုကအကယ်၍ဒီလို Harvard လို့တက်တူမျိုးတို့က MBA เนาะ MIT တို့လို့ Sloan School business က MBA ပါယူမယ်ဆိုတော့အခုအနေနဲ့က bachelor's ပြီးရင်အနည်းဆုံး3နှစ်လောက်ကအလုပ် experience professional experience ရှိပြီးတော့မှလာတယ်ဒီ master program နဲ့ apply MBA program နဲ့ apply လို့ရตัวอะไรโหมบ่เนาะ requirement เนี่ย rigorous ဖြစ်တယ် bachelor ဟော master ဟိုင်းမှာလည်းခတ်တယ်အချိန်ရမ်းပေးရတယ်ဒါပေမဲ့ worth it ဖြစ်လားဆိုတော့ worth it ဖြစ်ပါတယ်ဘာလို့ဆိုတော့တကယ်ဟို hands on experience နဲ့ network အဓိကအိမ် network ကအရင်ရတယ်ဗောနော်အဲ့ network ကဒီကြောင်းရပဲဖြစ်ပြီးတော့ဒီအလုပ်တွေကြောင်းကောင်းတယ်ဆိုရင်အဲ့လိုမျိုးဗောဒီလို tabling event တွေလာ company တွေဟုတ်တယ်နာမည်ကြီး finance company တို့ bank နေအကုန်လုံးဒီ logistic company အဲ့လိုမျိုးတွေအကောင် tabling event တွေလုပ်တယ်ဆိုတော့ကိုယ့်အတွက်ကဒီ job opportunity ကို company ကကိုယ်တိုင်သာပြီး recruit လုပ်တာ recruit လုပ်တာရှိတယ်ဆိုတော့ job opportunity ရမရှာဘူးကိုယ့်အတွက်က experience ရထက်က academically or professionally or career wise အကောင်လုံးပေါ့နော် build up ဖြစ်တာပေါ့အဲ့ဒါကြောင့်မလို့ကျွန်တော်ကပြောချင်တာကဒီအခုလူငယ်ចောင်းသားចောင်းသူတွေဒီ American နိုင်ငံမှာပဲ US UK မှာပဲဖြစ်ဖြစ် Australia ကိုတက်တဲ့အချိန်မှာတကယ်ကို procedures ဖြစ်တဲ့အကြောင်းတွေပဲဟိုရွေးချယ်ပြီးတော့တက်တဲ့နေပေါ့เนาะဟုတ်တယ်ဘာလို့ဆိုတော့ကိုအချိန်လဲကုန်တယ်ငွေလဲကုန်တယ်တကယ်ကိုပေးရတန်တဲ့ bank for your buck ဖြစ်တဲ့ institution တွေမှာဟိုတက်တဲ့အဲ့ဒါမှာကို future အတွက်ကိုဘဝကြီးတစ်ခုလုံးအတွက်ကောင်းမှာဟုတ်တယ်ဟုတ်တယ်ဘာမှသူဘိုးပြောတာတကယ်မှန်ကိုကအမေရိကန်သွားပြီးတော့အင်္ဂလန်သွားပြီးတော့ဘယ်ဟာအကြောင်းမှမသိသွားတက်လိုက်ကြပတ်စံနေအချိန်နေကုန်သွားပဲရှိရမှာသိရမှာဘာမှအဲ့လိုထိထိရောက်ရောက်ပြန်ပြီးတော့ဟိုခုနပြော business လို့စဉ်းစားရင်ပေါ့ return ပေါ့ ROI return on investment ROI မကိုက်ရင်တော့မလုံးတာဘူးကောင်းတယ်မလုံးတာဘူးကောင်းတာဟုတ်တာပေါ့အဲ့ကြောင့် ROI ကိုက်ရမယ်ဟုတ်ပြီတကယ်ကိုကိုယ့်ရဲ့ life တခုဒါ phase တခုကိုအမြင်နဲ့ပြောင်းလဲကျွန်တော်ကိုယ်တိုင်လည်းတကယ်ကိုအမြင်နဲ့ရပြောင်းလဲသွားရင်ဒီမှာတက်သွားတာနဲ့ university ရောက်သွားရင် America ကတက်သွားအချိန်မှာကျွန်တော်အမြင်တော်တော်ပွင့်သွားတယ်ဟို life decision တွေနဲ့ကိုယ့်ကိုလုံနိုင်လာ independent thinking ဖြစ်လာအဲ့ဒါတွေကကိုနေတော့မှကိုကကိုကိုနိုင်မယ်ပြီးရင် challenge တွေ face နိုင်ဒီ problem တွေ solve နိုင်ဟုတ်တယ်ไอ้สกิลสิจองก้าวเนี่ยตันอันตรายโหดีมากเลยโหอะกูญาติมาปีนางามาดีคัลเจอร์อะอย่างเลยดูเงยอะไอ้โหลคุณน่ะบอกว่า problem solving skills สิเน่ว่ะบาเปิ้ลสอมีบ้าเนี่ยฉิดต่อตีอ๋องาตาเลยไปตั้วๆบาลุโลเอกาตะมีเลยอะกုံลงอ่ะโหตรุฉิดพี่ก็ไลฟ์พี่ก็หลบไปนี่หรอว่ะตะชู่คลีสอบามาไม่ตีบามาไม่หลบตัดอูไอ้โหลမျိုးนี่ชื่อเลยป่ะเนาะโอเคดีมาก็โหอเมียนว่ะအကိုတဲ့ငငယ်တော့အဲ့လိုပဲဖြစ်နေ။ဟိုရောက်သွားတော့အကုန်လုံးကွာကိုသွားရတယ်။အဲ့တော့မှဩတည်ရမှာ။ဩဒါ this is life ပေါ့နော်။အဲ့တော့မှ life ဆိုတာတည်ရတည်ရမှာ။ဟိုဥမာထားပါတော့ passport ပြောက်လို့တိုင်ယုံသွားရတာပဲဖြစ်ဘယ်လိုပဲဖြစ်ရောအကုန်လုံးတည်ရမှာ။အကိုအတိုင်ယုံမှာသွားဖို့အကုန်လုံးကွာကိုပဲလောက်ရတယ်တည်ရမှာ။ငငယ်တော့ဆိုဒီအဲအိမ်မှာဆိုရင်တော့အမေဖေက passport လောက်ရတော့မှအဒီချင်းဒီချင်းသွားလိုက်ရောမှသူတို့အကုန်လုံးစီစဉ်တာတည်ရမှာအဲ့လိုမျိုးပေါ့နော်။အသေးစိတ်သေးရကွာချားသွားတယ်။ဟိုဒီမှာကြတော့ဒီ college ကိုပေါ့နော်သူဒီမှာကြတော့ culturally အဲ့လို move out လုပ်တာမရှိတော့လေဒီမှာအဲ့ဒီတချို့ဟိုရှိတယ်ကွာ
အတက်ကြီးရင်တောင်မှခလေးလိုမျိုးဖြစ်နေတာဟိုဘာလို့အဲ့လိုမျိုးတွေဟိုတွေ့နေတွေ့ဘူးတယ်ဗောနော်အဲ့လိုမျိုးတွေကြတော့ဩဒါငါတို့ရဲ့ culture မှာတော့လိုတယ်ဗောနော်ဘာဖြစ်လို့လဲဆိုတော့တချို့ကြတော့လေဒီအဖေအမေမရှိတော့မှဟာဒုက္ခရောက်ပြီငါဘာမှမလုပ်တတ်ဘူးဆိုတာတကယ်ကိုရှိတယ်ဟုတ်တယ်အဲ့အဲ့အဲ့ဒါကြီးကမဟုတ်ဘူးသိရမလားဟို I don't care ဘာသိရမလားဟိုကိုကကိုတော့ဟိုဟာဖြစ်နိုင်ရမသိရမလားဒီမှာကြတော့လေအိမ်မှာအကိုဆိုတဲ့ခုနအချိန်ကြီးသိရမလားအမေကဖုန်းဆက်သူကကိုဗစ်ဖြစ်တော့အာစိတ်ပူပဲသိရတယ်ဘယ်သွားနေဘာလုပ်နေသိရမလားသူတို့လည်းနားလေပေးဘာသိရသူတို့ကြတော့မိဘအနေအားဆိုတော့စိတ်ပူတာဟိုဟာဖြစ်တာဒါမှမဟုတ်ကိုကကိုပေါ့ဟိုခုနပြောတိတ်ကဲလုံနိုင်သွားပြီဆိုတော့သူတို့ဩရရေးစေးပဲသိရမလားဘာမှလည်းပြန်လည်းဖြစ်မနေတော့သိရမှာသူတို့ဟောဟုတ်တယ်ရတယ်ဘာမှပြောအေးစေးပဲအဲ့လိုမျိုးပဲပြန်ပြီးတော့ဟိုဟာလောက်လိုက်တယ်အဲ့တော့ဒီ education အကြောင်းကတော့ဟိုဟာပြောတယ်ဘူး architect တကယ်လို့ဟို architecture ပေါ့နော် architecture မှာကြတော့ဘယ်လိုမျိုးကြီးခုနပြောအမျိုးမျိုးရှိရဆိုတော့ဒီ architecture ဟိုလေ့လာမယ်ဆိုရင်ဘယ်လိုမျိုးဟို subject တွေခွဲရရရှိတယ်ပေါ့ architecture လေ့လာဆိုတော့ကျွန်တော်တို့ဒီကျောင်းသားတယောက်အနေနဲ့ဒီ architecture program တွေဘာတွေရှောက်မယ်ဆိုရင်ဒီ architecture ပဲဖြစ် design နဲ့ပတ်သက်တဲ့ program တွေရှောက်မယ်ဆိုကျောင်းသားရဲ့အနေနဲ့ဒီငကိုတဲ့ background อ่ะပေါ့เนาะကိုကဒီ creative work တွေလုပ်မှာ art pieces เนาะ art တွေလုပ်ခုအောင်ဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီ architecture တို့ design related field တွေကိုကျောင်းရောက်မယ်ဆိုတဲ့အခါမှာ portfolio ဆိုတဲ့ဟာ creative portfolio ရှိလို့ဟုတ်တယ်ဘယ် art တို့ပဲရှောက်ရှောက်ဟိုအကိုလည်းတွေ့ဘူးလေဟိုတချို့ photographer ဆိုလည်းရှောက်တယ်ဆိုရင်ဒီ photography course ဆိုရှောက်တယ်ဆိုရင်သူတို့မှာ portfolio ပြရတယ်ဟို director ဆိုလည်းသူလောက်ထားရဲ့ short film တွေပြရတယ်အကောင်းပင်ပေးရတယ် on top of your college essays and application additionally you have to add portfolio ဘာဆိုတော့ဒီ portfolio က really a big determining factor for their acceptance လေကျောင်းဝင်ဝင်က heavily more than 50% is based on the portfolio for that those kind of design majors students there the char student အနေနဲ့မတူ design related ကဒီသူတို့ creative work နဲ့ base ပို့ပြီးလုပ်ပြီးတော့ကျန်တာတွေကဘေးနားအရန်အနေနဲ့ဒီဟာက mainly သူတို့ base လုပ်ပြီး acceptance ကိုပေးတယ်ဆိုတော့အဲ့လိုကျောင်းရှောက်မဲ့ကျောင်းသားရဲ့အနေနဲ့ကတော့ကျောင်းမဲ့ဆိုလို့ creative work ကိုလုပ်ဖို့လုပ်ထားတာ prepare လုပ်ထားတာအရန်ရေးကြီးတယ်အဲ့တော့အခုတော်တော်များများလဲအဲ့လို design major နဲ့ creative major ရှောက်လာတဲ့ကျောင်းသားတွေလဲတွေ့ရကျွန်တော်တို့စီမှာလဲအဲ့လိုကျောင်းသားတွေတော်တော်ရှိတယ် Capstone မှာလုပ်နေသူတို့ဆိုလဲအခု portfolio တွေတေချာပြင်ဆင်မှုပြင်ဆင်ရတယ်အဲ့လိုလုပ်ထားတဲ့ဟာတွေကိုစီတတ်ရတယ်ပေါ့နော်။ဒါဆိုဒီ portfolio ကကျောင်းသားအနေနဲ့ဒါသူ့ရဲ့ resume the whole visual essay ပေါ့နော်။ကျောင်းဒီကျောင်းရင်ပြရတာမှာစာနဲ့ရေး essay ပါလို့ဒါဒီ work နဲ့visualize ပြတယ်ဒီကျောင်းသားတရားကိုယ့်ကကယ်ရက်တာအဲ့မှာကိုယ့်ရဲ့ work မှာ reflect ဖြစ်တော့ admissions officer အနေနဲ့အနေနဲ့ဒါကိုကြည့်ပြီးတော့ကျောင်းသားသူတို့လိုချင်တဲ့ကျောင်းသားလားဆိုဆုံးဖြတ်လို့ရပြီးတော့ဒီဟိုမိဘတွေဟိုပေါ့အဲ့လိုဒီ creative ဖြစ်တဲ့လူတွေကိုလည်းအားပေးဖို့အဲ့ဒါကိုလည်းနည်းနည်းတော့ဟိုဘယ်လိုခေါ်မလဲသူတို့အခုနောက်ပိုင်းတော့ပိုအားပေးလာအားပေးလာပါတယ်အခုတော်တော်များမိဘတွေကသူကျွန်တော်တို့ဒီမှာလည်း Capstone မှာလာတဲ့မိဘတွေပါတယ်သူတွေ့ very supportive ပါမိဟိုတာသမီဖြစ်ချင်တယ်လားပေါ့နော်သူအကြောင်းကလူငယ်အများစုကလည်းတော်တော်များများဒီ creative line ကိုလိုက်လာကျွန်တော်တို့ကဝန်တာပါဒီလို design တွေပါတယ်ဆိုတော့ကျွန်တော်တို့ပို့ပြီးတော့ဒီလို talented designers တွေ artists တွေပို့ဒီ future မှာပို့ရလာမယ်ဟို typical business major အကြောင်းသားတွေပဲမဟုတ်တော့ဘူးအခုနောက်ပိုင်းကျွန်တော်စလုပ်တာနဲ့အခုနဲ့တော့ဒီတစ်နှစ်နဲ့တော့တော်တော်လေးပြောင်းလဲလာចောင်းသားတွေတွားတဲ့ major တွေကဒီ line engineer ပါ냐 economics အဲ့လိုမဟုတ်ဘူးဆို photography ပါလာတယ် architecture ပါတယ် interior design ပါတယ် you know industrial design လည်းအခုလုပ်မဲ့လူတွေရှိတယ်အဲ့လိုမျိုး diverse ဖြစ်လာတယ်အဲ့မျိုးတွေ film making လည်းတွားမဲ့လူတွေရှိတယ်အဲ့လိုမျိုးပေါ့နော်စီးပွားရေးဒီ business management ကိုယ်နိုင်ငံမှာအများများ MBA လည်းတော်တော်များတယ်ဟုတ်တယ်ဟိုတခက်ကဖြစ်လိုက်သေးတာတော့တကယ်မှာဒီ business management မှာမတက်ရင်ပဲ you are gonna be missing out အဲ့လိုမျိုး it's not true အဲ့လိုမျိုးပါတည်ရမှာအဲ့လိုမျိုးဖြစ်ခဲ့ရဆိုတော့အကိုတို့ခက်ကလာကစတယ်ဘောနော်အဲ့တော့ဆိုကျောင်းသားတက်မယ်ဆိုဘာတက်မလဲတည်ရ engineer တော့မှအဲ့တည်ရမှာ business တက်မှာလားဒါပဲရှိတယ်အဲ့လိုမျိုးပါအဲ့လိုမျိုးပေါ့အကိုကတော့တော်တော် diversify ဖြစ်လာတယ်လူကြီးအနေနဲ့လည်းပို့ပြီးတော့
မြင်ပွင့်လာပေါ့နောက်တစ်ခုကအကိုထင်တာအကိုတို့လိုပါဒီဒီအကိုအမြင်ပေါ့နော် IT သမားကောင် IT သမားရဲ့လိုပဲဟုတ်တယ် IT သမားရဲ့လိုတယ်တကယ်က IT အရန်ကောင်ဘာလို့ဆိုတော့ဒီ computer science ကဟုတ်တယ် computer science language တစ်ခုလိုဖြစ်နေဟုတ်တယ်future မှာဘာလို့ဆိုတော့ field တွေအကုန်လုံး affect ဖြစ်တယ် CS က computer science က computer engineering major ရယ်ပြီးတော့တို့ကတကယ်ကိုရေးပါရရောက်တယ်အဲ့ major မျိုးတက်မယ်ဆိုတော့အကြောင်းသားတွေရန်အားပေးတကယ်ဝါနာပါရင်တက်တယ်ဘာဖြစ်လဲဆိုတော့တို့က CY line ထဲမှာလည်းတို့ကအကျိုးဝင်တဲ့ data တွေအကုန် data driven တွေအကုန်လုံးက CY ပဲဖြစ်ဖြစ်အကုန် service industry အကုန်လုံးကပြီးတော့ digital ဖြစ်တယ် digital ရယ်ဖြစ်တော့ CS လူတွေကတက်တဲ့လာစားလဲ6 figure ကြောင်းပြီးရတယ်ရမှာ6 figure yeah wow so CS သမားတွေကကြောင်းပြီးရင်တော့တို့ကအလုပ်ရန်အကောင်းဆုံးနဲ့မှာပါတယ်လို့ပြောလို့ရထိတ်ဆုံးမှာကျန်တော့6 figure ရတယ်ဟိုပါတယ်ပေါ့နော်ဒီတမဲ့တို့ကကြောင်းကောင်းကပြီးရင်တော့6 figure ပေါ့နော်ကြောင်းကောင်းကတကယ် top DCS မှာအကောင်းတဲ့ကြောင်းနဲ့ Stanford တို့ဘာတို့ကပြီးရင်ဆိုတော့တေချာပေါက်ကတော့ it's sure to have a 6 figure job right out of Silicon Valley or anywhere Wow. Yeah, but also Silicon Valley is up. Have you any money in Silicon Valley? Yeah, okay. Stanford, yeah, okay. Palo Alto, Silicon Valley area. It's a very, very nice place. Yeah, very inspiring. Yeah, innovation, yeah. New things, invention. Cutting edge. Okay. That's where a lot of think tanks, you know, critical thinking, super charged think tank place. You know? အဲ့လိုမျိုးလဲကျွန်တော်တို့အမြင်ကျွန်တော်နိုင်ငံမှာရှိတယ်ရှိတယ်ဟုတ်တယ်အဲ့လိုမျိုးဒီ think tank နဲ့စုတယ်ဒီ technology tech startup တွေ tech company တွေတကယ်ကိုစုတယ် community ဆိုတာကျွန်တော်နိုင်ငံမှာရှိတယ်လို့ထင်တယ် to be able to progress and get in line with 21st century yeah, we need spaces places like this in Myanmar and also like you know ဒီမှာကြတော့ဘယ်လိုပြောအောင်ခုနကပြောဆိုအာ Silicon Valley လိုမျိုးနေရာမျိုးပေါ်ဖို့ကြတော့လေခုနကပြောဆိုဒီ technology ကိုကောင်းကောင်း research ပေါ့ research ပိုင်းဟိုလုံးနိုင်နေဟို institute တွေပေါ်လာပေါ်လာတဲ့နော်ကျွန်တော်ဒီမှာအားနေရ research ပါဒီကျွန်တော်ပြောရတဲ့အခုကျောင်းတက္ကသိုလ်ကောင်းနေဒီ Ivy League တွေကသူတို့တွေက mostly စာသင်တာရှိတယ်သူတို့က heavily research based research တွေ yeah research and development ပေါ့အဲ့ကြောင့်တို့ cutting edge solution တွေအများထွက်တာကျွန်တော်ဒီနိုင်ငံပြည်တွင်းမှာရှိတဲ့တက္ကသိုလ်တွေကလည်းဒီဟာပေါ့နော် research ကြွက်ကို funding တွေရှိပြီး research တွေမရှိဘူးတည်ရမှာဒီက university မှာဒီသင်ကြားရေးအပိုင်းမရှိရဲ့အဲ့လို research လုပ်တဲ့ hand တို့မှာမရှိဘူးပေါ့ capability infrastructure ပိုပြီးရှိလာမယ်ဆိုရင်ကျွန်တော်တို့နိုင်ငံအတွက်လည်းတော်တော်ကောင်းပါမှာပေါ့နော် research ဒီ curriculum ဒါပေမဲ့နောက်ပိုင်းတော့ဒီ online media တွေကနေ share တာပါညာတွေ့ရတော့အကိုတို့ဟိုဒီမြန်မာနိုင်ငံသားဒီဗါလဲ NASA မှာ engineer လုပ်နေတဲ့အမျိုးဟိုအမကြီးအမျိုးသမီးတယောက်တွေ့ရတော့တယောက်ဒီပိုင်းရှိရဆိုဘာပြောဖမ်းမျိုး proud ဖြစ်တယ်ကွာဟုတ်တယ်တည်ရမလားဟိုဘာပြောဒီလိုနေရာမှာကိုယ်နိုင်ငံလူတယောက်ရှိရဆိုတာအဲ့ဒါကြောင့်ကျွန်တော်ပြောအရှိရပြောသွားဆိုကျွန်တော်နိုင်ငံအကြောင်းသားအကြောင်းတွေ capable ဖြစ်တယ်ဒီမှာဆိုသူတို့ကိုရီးယားမှာဆိုအဲ့လိုမျိုး AMI ဒီမျိုးသမီးလိုတကယ်ဟို top notch ဖြစ်ပြီးဒီ NASA မှာတကယ်ဟို essential person အနေနဲ့ဟိုဖြစ်နေတာဟုတ်တယ်ဟုတ်တယ်ရန်ရေးကြီးရောဟုတ်တယ်ဟုတ်တယ်ဟုတ် okay အဲ့ဒါဆိုဘုံတခြားဒီမှာဒါတော့အကိုသူတိုင်းမင်းနေကြမင်းကုန်ပေါ့ဒီမှာလာပြီးတော့ဟိုကိုယ်နဲ့စကားပြောရတဲ့ experience ကဘလုံးနေတယ် It's very good ကျွန်တော်ဒါမျိုးတွေဒီလို intellectual conversation ပြောခြင်းနေတာအော်နည်းနည်းကြာရပေါ့ဟိုကတော့ကျွန်တော်ရဲ့အမြင်ရောကျွန်တော်ဒီ experience ဆိုဒီ platform ပေါ်မှာကိုယ်နဲ့တာ share လို့ရတဲ့အတွက်ဝမ်းသာပါတယ်ပြီးတော့ဒီရဆိုလဲဒီအခုကြည်မဲ့ဒီလူငယ်တွေမိဘတွေအကုန်လုံးဒီဘာပဲပြောဒီနေ့ကျွန်တော်ဆွေးနွေးမှာအကြောင်းအရာတွေမှာဟို useful ဖြစ်မဲ့အကြောင်းအရာတွေလို့ထင်ပါတယ်ကျွန်တော်ကျွန်တော် useful ဖြစ်ပါတယ်ဒီကဲကိုတချို့အကြောင်းရှောက်မယ်ဆိုနည်းနည်းquestioning ဖြစ်နေတယ် confuse ဖြစ်နေတယ်မိဘတွေចောင်းသားចောင်းသူတွေဒီမှာဒီ platform မှာကျွန်တော်ပြောရတဲ့တချို့မိကုံးလေးတွေအဖြေလေးရမယ်လို့တော့ထင်ပါတော့เนาะပြီးတော့ဟိုအကိုဒီမှာကြာတော့ freestyle ပဲသိရမှာဘာမှဟိုပွင့်နေပြောဒီမှာဂျုံမှာမဟုတ်ဘူးဘာမှခြားရေးထားရတယ်ဘာမှမရှိဒီတိုင်းပဲလက်တမ်းပဲပြောသွားတာပေါ့เนาะလက်တမ်းပဲကြာကျွန်တော်တွေ့ကြုံနေတွေ့ကြုံနေပဲ share ပါဟုတ်တယ်အဲ့လိုမျိုးလေးဆိုပြီးတော့ကိုယ့်ရဲ့အမြင်ပေါ့ opinions and thoughts ပေါ့Yes, bro. Thanks for doing this, bro. Thank you.